amid reports of indiscriminate aerial bombardments by the Myanmar Armed Forces and artillery shelling by various parties, the civilian toll keeps rising. လသမဂလုံခြုံရေးကောင်စီဟာမြန်မာအရေးနဲ့ပတ်သက်ပြီးတကားခွဲအစည်းအဝေးကိုဧပြီလ4ရက်နေ့မနေ့ကကျင်းပခဲ့ပါတယ်။မြန်မာနိုင်ငံမှာ2022ခုနှစ်စစ်တပ်ကအနာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးပထမဦးဆုံးအကြိမ်ကျင်းပတဲ့တကားခွဲအစည်းအဝေးဖြစ်ပါတယ်။ဒီအစည်းအဝေးမှာကုလသမဂလူသားချင်းစာနာမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရေးရုံးရဲ့ညှိနှိုင်းရေးမှူးလီစာထောက်တန်ကမြန်မာနိုင်ငံမှာစစ်တပ်အနာသိမ်းပြီးနောက်ပိုင်းအစိုးဆုံးအဆင့်ကြမ်းဖက်တိုက်ခိုက်မှုတွေအပါအဝင်တစထက်တစပိုဆိုးလာနေတဲ့အခြေအနေတွေကြောင့်တနိုင်ငံလုံးကိုဆူဆူဝါဝါထိခိုက်နေတယ်လို့ဆိုပါတယ်။ဒါအပြင်စစ်မှုထမ်းဥပဒေကြောင့်ဆိုးဝါနေတဲ့လူခွင့်ရေးချိုးဖောက်မှုတွေအကြောင်းကိုလည်းကုလသမဂ္ဂလုံခြုံရေးကောင်စီမှအသေးစိတ်တင်ပြခဲ့ပါတယ်။ People across Myanmar are living in daily fear for their lives. မြန်မာနိုင်ငံကလူသားချင်းစာနာမှုအခြေအနေတွေဟာပြင်းထန်ပြီးစိုးရိမ်စရာကောင်းပါတယ်။အထူးသဖြင့်မကြာခင်ကစစ်မှုထမ်းဥပဒေစတင်ကျင့်သုံးပြီးနောက်ပိုင်းမြန်မာပြည်သူတွေဟာနေ့စဉ်နဲ့မျှအကြောက်တရားနဲ့နေထိုင်နေကြရပါတယ်။မြန်မာပြည်သူတွေဟာသူတို့ရဲ့နေ့စဉ်ဘဝမှာလိုအပ်နေတဲ့အရာတွေကိုရဖို့ရတဲ့အစွမ်းကုန်ကြိုးစားနေကြရပါတယ်။အခုနှစ်မှာမြန်မာနိုင်ငံတွင်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေသူ 18.6 သန်းရှိနေပြီ။ဒါဟာစစ်တပ်ကအာဏာသိမ်းလိုက်တဲ့2021ဖေဖော်ဝါရီလကထက်19ဆတိုးလာခဲ့တာပါ။ Including on strengthening the protection of refugees in the region. မြန်မာနိုင်ငံမှာကျန်းမာရေးဆောင်ရှားမှုစနစ်ဖိအိုဖျက်ဖြစ်နေပြီးဆေးဝါးပြက်လက်မှုတွေကြုံတွေ့နေရကြောင်းပုံမှန်ကာကွယ်ဆေးထိုးနှံမှုလုပ်ငန်းစဉ်တွေမလုပ်နိုင်တော့တာကလေးငယ်နဲ့ကိုဝင်ဆောင်မိခင်တွေမှာအာဟာရပြက်လက်မှုတွေတိုးလာနေတာနဲ့ပညာရေးကဏ္ဍမှာလည်းလူ12တန်းလောက်ကိုထိခိုက်နေပြီးကျောင်းတွေအရွယ်ကလေးအားလုံးရဲ့သုံးပုံတစ်ပုံကအကြောင်းမတက်နိုင်ကြတော့ဘူးလို့ဆိုပါတယ်မြန်မာနိုင်ငံကဖိပကတွေကြောင့်အမျိုးသမီးနဲ့ကလေးငယ်တွေပိုထိခိုက်ခံစားနေရပြီးအမျိုးသမီးတွေဟာလူကုန်ကူးမှုနဲ့လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေခံရဖို့ဖြစ်နိုင်ခြေများနေတဲ့အကြောင်းလီစာထောက်တန်ကပြောသွားပါတယ်မြန်မာနိုင်ငံမှာလူသားချင်းစာနာမှုအကူအညီလိုအပ်နေသူတွေကိုအတားအဆီးမရှိတွားရောက်ပေးနိုင်ဖို့နဲ့ဖမ်းဆီးထိန်းသိမ်းခံရတဲ့အကူအညီပေးရေးဝန်ထမ်းအားလုံးကိုပြန်လွှတ်ပေးဖို့တပ်ဆိုင်တဲ့အဖွဲ့အားလုံးကိုဆက်လက်တွန်းအားပေးသွားဖို့လုံခြုံရေးကောင်စီကိုသူကတောင်းဆိုသွားပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီမှအမေရိကန်အပါအဝင်အင်အားကြီးနိုင်ငံတို့ကအာဏာသိမ်းစစ်တပ်ကိုဖိအားပေးအရေးယူဖို့တိုက်တွန်းတောင်းဆိုခဲ့ကြပေမဲ့ရုရှားနဲ့တရုတ်နိုင်ငံကတော့အရင်ပုံစံတိုင်းအာဏာသိမ်းစစ်တပ်ဘက်ကနေကာကွယ်တုံ့ပြန်ခဲ့ပါတယ်။ရုရှားတပ်အမတ်ဟာဆိုရင်လေလုံခြုံရေးကောင်စီကနေမြန်မာနိုင်ငံရေးဆွေးနွေးမှုတွေကိုတကားဖွဲ့အစည်းအဝေးဖြစ်ကျင်းပခဲ့တာကိုဝေဖန်ခဲ့ပါသေးတယ်။ President လည်း определение пути решения မြန်မာနိုင်ငံကအဖြစ်ပြတဲ့နယ်ပတ်သက်လို့စိုးရိမ်ပူပန်ကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီကနေဆုံးဖြတ်ချက်အမှတ် 2669 ချမှတ်ခဲ့တာနဲ့လွန်ခဲ့တဲ့9လအတွင်းမြန်မာနိုင်ငံမှာပိုဆိုးဝါးလာတဲ့အခြေအနေတွေအားလုံးဟာအခုလိုလုံခြုံရေးကောင်စီစည်းဝေးကိုတကားဖွဲ့ကျင်းပဖို့အတွက်လောဝတ်ချက်တွေကိုပြည့်မီခြင်းမရှိပါဘူးလက်ရှိမြန်မာနိုင်ငံကအခြေအနေတွေဟာနိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးကိုထိန်းချုပ်မှုမရှိပါဘူးဒီလုံခြုံရေးကောင်စီစည်းဝေးကိုနေပြည်တော်ကိုဖိအားပေးဖို့တုံ့ကြတာကိုဆန့်ကျင်ပါတယ်အနောက်နိုင်ငံတွေကကိုယ်စားလှယ်တွေဟာမြန်မာနိုင်ငံကအခြေအနေတွေကိုနိုင်ငံရေးရည်ရွယ်ချက်နဲ့ပုံဖော်ပြောဆိုနေကြတာကိုလည်းရှုံချပါတယ် territorial unselessness независимость Myanmar အမေရိကန်နိုင်ငံကိုယ်စားလှယ်ကတော့မြန်မာနိုင်ငံကအခြေအနေတွေဟာ Indo-Pacific ဒေသအပါအဝင်နိုင်ငံတကာလုံခြုံရေးကိုထိန်းချုပ်မှုတိုးလာနေတဲ့အကြောင်းတင်ပြခဲ့ပါတယ်ဒါကြောင့်လုံခြုံရေးကောင်စီကနေအာဏာသိမ်းစစ်ကောင်စီအပေါ်အရေးယူတုံ့ပြန်ဆောင်ရွက်ဖို့တိုက်တွန်းသွားပါတယ်။ To hear continuing reports of village burnings, torture, ကိစ္စဟာမြန်မာပြည်သူရဲ့အခြေအနေတိုးတက်မှုရှိလာဖို့ပထမဦးဆုံးခြေလှမ်းအနေနဲ့ဆုံးဖြတ်ချက်အမှတ် 2669 ကို2022ခုနှစ်မှာချမှတ်ခဲ့ပါတယ်။ဒါပေမဲ့လည်းမြန်မာစစ်တပ်ဟာဒီဆုံးဖြတ်ချက်နဲ့အာဆီယံနဲ့သဘောတူထားတဲ့ဘုံသဘောတူညီချက်တွေကိုချိုးဖောက်ခဲ့ပါတယ်။ဒီလိုတွေကြောင့်မြန်မာပြည်သူတွေပေါ်အကြမ်းဖက်တိုက်ခိုက်မှုတွေထပ်တိုးလာခဲ့ပါတယ်။ဒီလိုချိုးဖောက်မှုကြောင့်မြန်မာနိုင်ငံနဲ့ဒေသတွေမှာလုံခြုံရေးငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးစီပင်ရှိဖို့လုံခြုံရေးကောင်စီအနေနဲ့ဒီထက်မကထပ်တိုးပြီးဆောင်ရွက်ဖို့လိုအပ်နေပါတယ်။အိန္ဒိယတရုတ်နိုင်ငံတွေကတော့မြန်မာနိုင်ငံကိုလုံခြုံရေးကောင်စီကနေအရေးယူဆောင်ရွက်ဖို့တောင်းဆိုချက်တွေကိုမထောက်ခံကြောင်းအရင်လိုထပ်မံပြောသွားပါတယ်။နိုင်ငံတကာအနေနဲ့မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာ၊နယ်မြေပိုင်ဆိုးမှု၊လွတ်လပ်မှုနဲ့စီးလုံးညီညွတ်မှုတွေကိုလေးစားပြီးတမာတမတ်ကြကြရှုမြင်ဆောင်ရွက်ဖို့တင်ပြခဲ့ပါတယ်။相关方面也表明了态度。မြန်မာနိုင်ငံရဲ့ပတ်သက်လို့လုံခြုံရေးကောင်စီကအရေးယူဆောင်ရွက်ဖို့ပိတ်ဆို့အရေးယူမှုတွေကိုချမှတ်ဖို့အဖွဲ့ဝင်နိုင်ငံတချို့ကတောင်းဆိုတာတွေရှိနေပါတယ်။တရုတ်နိုင်ငံကဒီလိုနီလန်းတွေကိုစန့်ကျင်ပါတယ်။ဒီလိုလောက်တာဟာရန်လိုမုန်တိမှုတွေနဲ့ထိတ်တိုက်ရင်ဆိုင်မှုတွေပိုဆိုးလာဖို့ပဲရှိပါတယ်။作为缅甸的友好邻邦ဂျပန်နိုင်ငံကတော့မြန်မာစစ်တပ်ဟာပြဿနာကိုငြိမ်းချမ်းတဲ့နီလန်းနဲ့ဖြေရှင်းခြင်းမရှိဘဲစစ်အုပ်ချုပ်ရေးကိုထပ်တလဲလဲတက်တန်းတွန်းနေတာနဲ့လေကြောင်းတိုက်ခတ်မှုတွေဆက်လုပ်နေတဲ့အပေါ်ကန့်ကွက်ရှုတ်ချကြောင်းပြောသွားပါတယ်။အပြစ်မဲ့ပြည်သူတွေကိုတေကြီးဒဏ်ရာရအောင်လုပ်နေတဲ့အာဏာသိမ်းစစ်တပ်ပေါ်ကုလသမဂ္ဂလုံခြုံရေးကောင်စီကနှုတ်ဆက်နေတဲ့အတွက်လဲစိတ်ပြတ်မိကြောင်းဆိုပါတယ်။
The deteriorating situation in Myanmar. အခုလိုမြန်မာပြည်သူတွေလူမဆန်တဲ့လုပ်ရည်တွေကျူးလွန်ခံနေရတဲ့အပေါ်လုံခြုံရေးကောင်စီရဲ့ရည်တည်ချက်ကိုဖော်ပြခွင့်မရတာစိတ်ပြက်နောင်တရစရာဖြစ်ပါတယ်။လုံခြုံရေးကောင်စီဟာမြန်မာနိုင်ငံမှာအခြေအနေတွေပိုဆိုးလာတာတဲ့အပေါ်15လကြာတဲ့အထိဘာကြီးညာချမ်းမှမထုတ်နိုင်ခဲ့တာကိုလည်းမှတ်တမ်းတင်ထားသင့်ပါတယ်။အခုလိုလုံခြုံရေးကောင်စီကနှုတ်ဆက်နေတာကြောင့်မြန်မာနိုင်ငံကကျူးလွန်သူတွေကိုပိုဆိုးလာစေပါတယ်။ကျွန်တော်တို့အနေနဲ့ငြိမ်းချမ်းရေးနဲ့ဒီမိုကရေစီပြန်ရဖို့မြန်မာပြည်သူတွေရဲ့လိုလားချက်ဖြစ်တဲ့မြန်မာပြည်သူတွေရဲ့အတန်ကိုကိုစားပြုဖို့လိုပါတယ် This support for ASEAN's centrality မြန်မာအရေးလုံခြုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းကိုရေးဆွဲနိုင်ဖို့ကြိုးစားနေတဲ့ဗြိတိန်အစိုးရကိုယ်စားလှယ်ကတော့နိုင်ငံတကာအနေနဲ့မြန်မာအရေးနဲ့ပတ်သက်ပြီးမင်းမေရှော့ချော့ဖြစ်မှာမျိုးခွင့်မပြုနိုင်ဘူးလို့လုံခြုံရေးကောင်စီကိုတင်ပြတောင်းဆိုသွားပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီမှာမြန်မာအရေးနဲ့ပတ်သက်ပြီးဆွေးနွေးတဲ့တကားဖွဲ့အစည်းအဝေးမှာတော့အဖွဲ့ဝင်58နိုင်ငံပါဝင်တဲ့ကောင်စီဟာမြန်မာနိုင်ငံကိုလက်နက်ခဲယမ်းတဲ့စစ်လက်နက်ပစ္စည်းတွေတရားမဝင်ရောင်းချတာကိုရပ်ဆိုင်းဖို့လည်းတိုက်တွန်းလိုက်ပါတယ်။ကုလသမဂ္ဂလူ့ခွင့်ရေးကောင်စီအနေနဲ့ကတော့လူ့ခွင့်ရေးချိုးဖောက်ဖို့စစ်ကောင်စီကလင်းရင်စီတွေအတုံးချနေတယ်လို့ယုံကြည်ရင်မြန်မာနိုင်ငံကိုလင်းရင်စီတင်ပို့တာဒါမှမဟုတ်ရောင်းချတာရှောင်ရှားချဖို့တောင်းဆိုတဲ့အစီအမံကိုတော့လက်ခံခဲ့ပါတယ်။